မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်ပထမအောင်ဆုံးနိုင်ငံရေးပါတီများတွဲဆောင်ဆွေးနွေးပွဲ၌စစ်တပ်၏လုပ်ရများကိုထိန်ချန်ထားတဲ့သတင်းကိုတင်ဆက်ပေးပါမယ်စီရင်နဲ့မဆိုင်တဲ့ပြစ်မှတ်တွေကိုလက်နက်ကင်ထားတဲ့သူတွေအလုံးကမတိုက်ခိုက်ဖို့ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီနိုင်ငံရေးပါတီ24ပါတီတို့ကတွဲဆောင်ဆွေးနွေးခဲ့ပေမယ့်စစ်ကောင်စီရဲ့အကြမ်းဖက်လုပ်ရတွေကိုတော့ထိန်ချန်ထားပြီးသဘောထားထုတ်ပြန်ခဲ့ပါတယ်စီရင်တဲ့တက်ဆိုင်ခြင်းမရှိတဲ့နေရာတွေမှာတက်စကန်ချတာပြစ်ခတ်တိုက်ခိုက်တာတွေလမ်းတံတားဖျက်ဆီးတာတွေနဲ့ပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်ကိုထိခိုက်နစ်နာမဲ့လုပ်ရက်တွေကိုလက်နက်ကင်ထားတဲ့သူအလုံးကမလုံဆောင်ကြဖို့ကြမ်းခိုင်ရေးပါတီနဲ့အမှတ်ပုံတင်ထားတဲ့နိုင်ငံရေးပါတီ24ပါတီကမတ်လ16ရက်နေ့မှာရန်ကုန်မြို့မှာရှိတဲ့ကြမ်းခိုင်ရေးပါတီဌာနချုပ်ရုံးခွဲမှာဆွေးနွေးခဲ့ကြတာပါအဲ့ဒီဆွေးနွေးမှုအပြီးမှာအချက်၆ချက်ပါတဲ့ပူရဲသဘောထားထုတ်ပြန်ချက်ထုတ်ပြန်ခဲ့ပြီးအဲ့ဒီထဲမှာစစ်ကောင်စီတပ်ရဲ့ဘုံကျဲတိုက်ခိုက်ခဲ့မှုမြို့ရွာနဲ့လမ်းတံတားတွေကိုဖျက်ဆီးခဲ့မှုတွေကိုချန်လက်ပြီးတိုင်းရင်းသားတော်လှန်ရေးလက်နက်ကင်တပ်ဖွဲ့တွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကကျူးလွန်ခဲ့တာတွေကိုသာဖော်ပြခဲ့ပြီးအဲ့ဒီဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့နိုင်ငံရေးပါတီတချို့ရဲ့တင်ပြဆွေးနွေးမှုတွေကိုတုံ့ပြန်ခဲ့ခြင်းမရှိပါဘူး။ဥက္ကဋ္ဌတိုင်းလိုင်းရှမ်းပြည်အမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီဥက္ကဋ္ဌဆိုင်ထိပ်အောင်ကအခုလိုနိုင်ငံရေးပါတီတွေတိတ်ဆုံဆွေးနွေးမှုဟာလက်ရှိမြန်မာနိုင်ငံမှာစစ်ပောင်ကျဲပြန့်ပြီးနိုင်ငံရေးပောင်ကျဲမြောက်လာမှုကိုတနည်းတစ်ဖော်အထောက်အကူပြုနိုင်ဖို့အတွက်ဖြစ်ပြီးနိုင်ငံတော်နဲ့နိုင်ငံသားတွေရဲ့အကျိုးကိုပြည့်စည်အောင်လှုံ့ဆော်နေတဲ့အဖွဲ့တိုင်းကိုရှုံချကြောင်းထုတ်ပြန်ထားတာဖြစ်တယ်လို့အဲ့ဒီဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့အမျိုးသားနိုင်ငံရေးမဟာမိတ်အဖွဲ့ချုပ်ပါတီဥက္ကဋ္ဌဦးသိန်းကြီးကပြောပါတယ်ကျန်းခိုင်ရေးပါတီဥက္ကဋ္ဌဦးခေကတော့အခုတွေ့ဆုံမှုဟာဖေဖော်ဝါရီ25ရက်နေ့ကနိုင်ငံရေးပါတီ73ပါတီရဲ့အလို့သဘောဆွေးနွေးမှုရဲ့နောက်ဆက်တွဲလုပ်ငန်းစဉ်ဖြစ်ပြီးအကြမ်းဖက်အဖွဲ့အစည်းဖြစ်ကြီးညာထားတဲ့အဖွဲ့တွေရဲ့စီရေးပြည့်မတ်မဟုတ်တာတွေနဲ့နိုင်ငံတော်ရဲ့အနာဂတ်ကိုဖျက်ဆီးတဲ့လုပ်ရက်တွေကိုစန့်ကျင်ကန့်ကွက်ပြီးပါတီတစ်ခုချင်းရဲ့သုံးသက်ချက်တွေကိုဆွေးနွေးခဲ့ကြတာလို့သူ့ရဲ့လူမှုကွန်ရက်မှာရေးသားထားပါတယ်ဒါပေမဲ့အဲ့ဒီဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့နိုင်ငံရေးပါတီတွေကတော့စစ်တပ်အပါအဝင်အကြမ်းဖက်လုပ်ရက်တွေကိုလှုံ့ဆော်နေတဲ့အဖွဲ့တိုင်းကိုရှုံချကြောင်းဆွေးနွေးခဲ့ကြတာဖြစ်တယ်လို့ပြည်ထောင်စုမြန်မာနိုင်ငံအမျိုးသားနိုင်ငံရေးအဖွဲ့ချုပ်ပါတီဥက္ကဋ္ဌဦးဝေလွင်ကပြောပါရယ်အခုလိုတွေ့ဆုံမှုမှာတော့နိုင်ငံရေးပါတီတွေအနေနဲ့အကြမ်းဖက်လုပ်ရက်တွေနဲ့လွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲကျင်းပနိုင်ရေးကိုထိခိုက်ပျက်စီးစေမဲ့လုပ်ရက်တွေကိုပြင်းထန်စွာဆန့်ကျင်ကန့်ကွက်ရှုံချရဲလို့ထုတ်ပြန်ပါရယ်အဲ့ဒီဆွေးနွေးပွဲကိုမဲ့ပုံပြင်တင်ထားတဲ့နိုင်ငံရေးပါတီ24ပါတီကဥဆောင်သူတွေအပါအဝင်နိုင်ငံသားတန်ယုံတချို့ကကိုယ်စားလှယ်တွေလည်းတက်ရောက်ခဲ့တယ်လို့သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရွေးကောက်ပွဲအနိုင်ရရုရှားသမ္မတပူတင်ကိုစစ်ကောင်းဆောင်ဂုဏ်ပြုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရုရှားရွေးကောက်ပွဲမှာပြန်လည်အရွေးခံရတဲ့သမ္မတပူတင်စီကိုမြန်မာအာဏာသိမ်းစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကဂုဏ်ယူဝမ်းမြောက်ကြောင်းရေးသားပေးပို့ခဲ့တယ်လို့ရုရှားကလာတဲ့သတင်းတွေမှာဖော်ပြပါရယ်။အမေရိကန်နဲ့ပြည်ထိုင်အပါအဝင်အနောက်နိုင်ငံတော်တော်များများကတော့နိုင်ငံရေးအတိုက်ခံတွေကိုဖမ်းဆီးထောင်ချပြီးကျင်းပတဲ့ဒီရွေးကောက်ပွဲဟာလွတ်လပ်တရားမျှတမှုမရှိဘူးဆိုပြီးကန့်ကွက်ရှုံချနေကြပါတယ်။သမ္မတပူတင်ရွေးကောက်ခံရတာကိုဂုဏ်ပြုဝဲမြောက်ကြောင်းပေးပို့တဲ့နိုင်ငံလက်တဆုပ်စာပဲရှိပြီးအဲ့ဒီထဲမှာတရုတ်၊အီရန်၊မြောက်ကိုရီးယား၊မြန်မာနဲ့အိန္ဒိယနိုင်ငံတွေပါဝင်တယ်လို့သတင်းတွေကဖော်ပြပါတယ်။သမ္မတပူတင်နောက်တစ်ချိန်ရွေးကောက်ခံရတာဟာရုရှားပြည်သူလူထုရဲ့ထောက်ခံမှုအပြည့်အဝရှိတာကိုဖော်ပြနေတယ်လို့စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောဆိုတဲ့အကြောင်းကိုလည်းသတင်းတပုတ်မှရှင်းသာထားပါတယ်။စစ်ကောင်းစီဘက်ကတော့ဂုံယူဝဲမြောက်ကြောင်ပေးပို့တဲ့သဝန်လွာကိုတရားဝင်ထုတ်ပြန်တာမရှိသေးပါဘူး။အသက်82နှစ်ရှိပြီဖြစ်တဲ့သမ္မတပူတင်ဟာပြီးခဲ့တဲ့3ရက်အတွင်းကျင်းပခဲ့တဲ့ရွေးကောက်ပွဲမှာတောင်ပြိုကမ်းပြိုအနိုင်ရခဲ့တယ်လို့ရုရှားရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ပါတယ်။ဒါကြောင့်ပူတင်ဟာနောက်ထပ်6နှစ်သမ္မတသက်တမ်းယူခွင့်ရမှာဖြစ်ပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ဟာကမ္ဘာကြီးတည်ငြိမ်အေးချမ်းအောင်ဆောင်ရွက်နေတဲ့ကမ္ဘာခေါင်းဆောင်ဖြစ်တယ်လို့2022ခုနှစ်တုန်းကပူတင်နဲ့နှစ်ဦးသားတွေ့ဆုံချိန်မှာစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကချီးမွမ်းပြောဆိုခဲ့မှုကြောင့်သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အိုးဘိုအချင်းတောင်ဆက်မှုလက်မှုအလုံယုံရှိထံဝင်တန်းများကနိုင်ငံရေးအချင်းသားများနဲ့ပြစ်ဒဏ်ကြအချင်းသားများထံမှအကြောင်းအမျိုးမျိုးပြ၍ငွေကြေးတောင်းယူနေတဲ့တရင်ကိုတင်ဆက်ပေးပါမယ်။မန္တလေးအိုးဘိုအချင်းတောင်ဆက်မှုလက်မှုအလုံယုံရှိအဆောင်မှုဦးစီးအရာရှိဆိုင်းခမ်းမောင်ဟာအချင်းတကြီးနဲ့ပေါင်းကနိုင်ငံရေးအချင်းသားလူငယ်များကိုအလုံယုံမှစိုက်ထဲသို့ပြောင်းရွှေ့မိအကြောင်းပြကတဦးလည်ရင်ငွေကြက်တသိန်းလုံးတောင်းယူနေကြောင်းအချင်းထောင်နဲ့နှီးချက်သူများကပြောကြားပါတယ်။ပြင်အလုံယုံတို့ရောက်ရှိလာတဲ့နိုင်ငံရေးအချင်းသားများနဲ့ပြစ်ဒဏ်ချလူငယ်များကိုအလုံမလုံချင်မှာကအလုတ်ကာရန်ဟုဆိုကအလုံယုံစီကံထိန်ရဲဝင်းမောင်ကတဦးလည်ရင်ကြက်9000မှကြက်8000အထိအမျိုးမျိုးအကြောင်းပြတောင်းခံနေကြောင်းသိရပါတယ်။
Toto down can be Yashing Wima Chatting Chowse Chokan Shigabi, a sobang wimare ma sali tengo, ubo tama pitan chakaniare chendamiago, zeyang chabi chang wimago, tatama and natageta, a sobang wimare ma just say ting jogo, a samusan kamanga, tatane niga to you don't say geta. အချင်းထောင်နဲ့နှိစက်သူများထံကတရားပါတယ်။ထို့ပြင်အဆောင်မှုဆိုင်ခန်းမှာဟာအလုံးယုံစီကံထိန်အချင်းသားများထံမှ၎င်းအိမ်အတွက်စက်တီကုန်ဝယ်ရန်၎င်းကန်ဆောင်သည့်ဖုန်းလဲလဲရန်စသဖြင့်အကြောင်းမျိုးမျိုးပြ၍တဦးလည်းငါးတောင်းနှုန်းခန့်တောင်းခံလျက်ရှိကြောင်းအချင်းထောင်နဲ့နှိစက်သူများ၏ပြောကြားချက်အရသိရှိရပါတယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လက်ဗရန်မြို့နယ်မှာတိုက်ပွဲနှစ်ကြိမ်ဖြစ်ပွားပြီးစစ်တပ်ဘက်မှ6ဦးသေဆုံး၊ရွှေကျင်မြို့နယ်ရှိစစ်တပ်စခန်းကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုစစ်သား၄ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းလက်ဗရန်မြို့နယ်မှာတိုက်ပွဲနှစ်ကြိမ်ဖြစ်ပွားပြီးအကြမ်းဖက်စစ်တပ်ဘက်မှ6ဦးသေဆုံးခဲ့ကြောင်းတာယာဝရီ KIA ပြည်မှာတာဝန်ရှိသူတအုပ်ကပြောဆိုပါရယ်မန်လာဆက်ခွန်ရဲ့မနက်ပိုင်းမှာလက်ဗရန်မျိုးနဲ့ငပြောတုံးရွာနဲ့ကျွန်းတော်ရွာအကြားစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများနဲ့တာယာဝရီကလုံတပ်ဖွဲ့တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီတပ်သား9ဦးသေဆုံးခဲ့ကြောင်းရှင်းတိုက်ခိုက်မှုကိုတာယာဝရီကလုံတပ်ဖွဲ့နဲ့လက်ဗရန်ရွှေတန်းမြေအဖွဲ့တို
ကောင်းလို့ကြားလားခြောက်ကောင်းမဲ့အတီးပြူနိုင်တယ်အဲ့ဒီစစ်ခွေးစစ်ကြောင်းကရိုးမမအဆက်ရှိသေးတယ်ထက်ပြီးတော့တိုက်ပွဲဖြစ်လာမဲ့အနေထားပါတိတဲ့အထဲမှာလည်းပြူတွေပါတယ်ဟုတာယာရီခိုင်ပီဒီအက်မှတာဝန်ရှိသူတအုပ်ကပြောဆိုပါတယ်အဆိုပါတိုက်ခိုက်မှုကိုတာယာရီကလုံးတပ်ဖွဲ့ကပဲခူးတိုင်းနန်းထိုင်အောင်စစ်ဆင်ရေးဖြစ်အကောင့်ထဲပေါ်ဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းအကြမ
ိုလည်းပုံကျဲတိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား၄ဦးသေဆုံးခဲ့တယ်လို့သိရပါတယ်။မတ်လ15ရက်9ရက်နေ့စနေရက်တို့မှာရွှေချင်းမြို့နယ်လက်ရက်လေတန်းမှာစစ်ကောင်စီတပ်စခန်းကို120မမဘုံဒီ3လုံးနဲ့87မမဘုံဒီ4လုံး60မမဘုံဒီ10လုံး RPG ဘုံဒီ1လုံး40မမဘုံဒီ1လုံးနဲ့မီးလောင်ဘုံ3လုံးတို့ကို၎င်းတို့ကဘုံကျဲတိုက်ခိုက်ရမှာစစ်ကောင်စီတပ်သား၄ဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့ဒဇယ်မြို့နယ်အင်းရွာဖုံကြီးကျောင်းကိုစစ်တပ်ကလေကြောင်းဖြင့်ပုံကျဲတိုက်ခိုက်မှုပြည်သူတဦးသေဆုံးပြီးဖုံကြီးတစ်ပါးထိခိုက်ဒဏ်ရာရတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းဒဇယ်မြို့နယ်အင်းရွာဖုံကြီးကျောင်းကိုအကြမ်းဖက်စစ်တပ်ကလေကြောင်းဖြင့်ပုံကျဲတိုက်ခိုက်ခြင်းကြောင့်ပြည်သူတဦးသေဆုံးပြီးဖုံကြီးတစ်ပါးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းဒေသခံပြည်သူများကပြောဆိုပါရယ်မတ်လ18ရက်နေ့မှာဒဇယ်မြို့နယ်အင်းရွာရှိဖုံကြီးကျောင်းကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေကြောင်းဖြင့်ပုံကျဲတိုက်ခိုက်ခြင်းကြောင့်ကျေးရွာနေပြည်သူအသက်50ရွယ်ဦးထွန်းဝေသေဆုံးခဲ့ပြီးဖုံကြီးတစ်ပါးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါရယ်အဆိုပါတိုက်ခိုက်မှုတွေဖုံကြီးကျောင်းဆွန်းစားဆောင်နဲ့ကျောင်းပေးရှိနေအိမ်များလည်းပျက်စီးခဲ့ကြောင်းလက်ရှိအချိန်မှာအကြမ်းဖက်စစ်တပ်ကလည်းဖုန်းလိုင်းများဖြတ်တောက်ထားပြီးနောက်ထပ်ထပ်မံဘုံကျဲမြို့ကိုစိုးရိမ်လျက်ရှိကြောင်းသိရပါဗျ။မင်းကြီးကအင်းရွာကိုစစ်ခွေးတွေကလေရင်နဲ့ဘုံကျဲသွားတာဖုံကြီးကျောင်းဆွန်းစားဆောင်နဲ့ကျောင်းပေးကရက်ကနေအိမ်တွေပြိုကျသွားတယ်။ကျေးရွာနေပြည်သူဦးထွန်းဝေသေဆုံးနဲ့ဦးစင်းကြီးတပါးလည်းစေကူတာနေရတဲ့ဘာတိုက်ပွဲမှမရှိဘဲနဲ့ဘုံလာကျဲတာဖုန်းလိုင်းတွေလည်းဖြတ်ထားတယ်နောက်ထပ်လေရင်လာမကိုပြည်သူတွေကြောက်နေကြတယ်ဟုဒေသခံပြည်သူတအုပ်ကပြောဆိုကြောင်းသိရှိရပါတယ်